နတ်ဆင်သူအလုံးမဲမင်္ဂလာပါ။အော်ဒီယိုပုတ်ပိုင်ဆက်မှကြိုဆိုပါရစေ။မူဆန္နာစာအုပ်တိုက်ကထုတ်ဝေပြီးဆရာမင်းလူရေးသားထားတဲ့အချက်နဲ့ဘောလုံးအပိုင်း၃ကိုတင်ဆက်ပေးပါတော့မယ်။ပကံညာဦးပုတ်ပါမန္တလေးဘက်ဟန်နီမွန်ထွက်ကြသည်။အဖေကမင်္ဂလာဆောင်အိယာခန္ဓာခွားကောင်းအောင်ကအစတာဝန်ယူခဲ့သောကြောင့်ခီးထွက်ဖို့ဇေယိတ်ကိုတော့ကို့ဘာသာအကုန်ကြခံဖို့ဆုံးဖြတ်ထားသည်။ကျွန်တော်ဒီနာမည်ရခါစစာရေးဆရာကလေးများသာဖြစ်၍ငွေကြေးသိမ့်များများဆဆဆူထောင်းထားတာမရှိရှိသမျှကိုလည်းအကုန်မသုံးရဲရှိရေးကရှိသေးသည်ကိုငွေနဲ့ကိုဆိုတော့လေချိုးချံချွေတာဖို့တတိယသည်ထို့ကြောင့်သူများတကာလိုငွေကြေးအပြည့်အစုံနဲ့စိန်ကြကြထွက်ရတော့ခီးတော့မဟုတ်စိန်ကြတယ်လို့ပြောနိုင်တာတခုကပကံကအစိုးရပိုင်းအေယာအေယိတ်သားမှနှစ်ညတဲခိုရခဲ့ခြင်းသာရှိသည်လမ်းပန်းဆက်သွယ်ရေးကလည်းတိတ်မချောမွေ့သေးသဖြင့်အစင်တင့်တယ်လို့သွားရသည်ယထားကိုရိုးရိုးတန်းကပဲစီနိုင်သည်ဘတ်ကားကြီးတွေကိုကြက်ကြက်တက်တက်စီးပြီးဣပက်သွားရတာမျိုးလည်းရှိ၏ကုံကားအကြုံနဲ့လိုက်ရသည့်အခါလည်းရှိ၏မန္တလေးမှာတော့တငယ်ချင်းကိုဘုံမောင်နဲ့တွေ့သဖြင့်အစင်ပြေသွားသည်ပကံရောက်တော့လဲနန္ဒနဲ့ချိုသူတို့တငယ်ချင်းဇနီးမောင်နှံကအကူညီသည်သူတို့အဖေကြီးကပကံဖျားပထိုးများ၏ပိသူကလက်ရသမိုင်းကြောင်းတို့ကိုနားလေကျွမ်းကျင်သူဖြစ်၍လိုက်လံရှင်းပြသည်ပုပ်ပါးကိုရောက်တော့ဘုံကြီးကျောင်းမှတည်ကြသည်ကျွန်တော်တို့မှာအိယာလိုက်ဆောင်းချနောင်းတခုမှမပါဘုံကြီးကျောင်းသားလေးတွေဝေမျှပေးသောခေါင်းအုံးတစ်လုံးနဲ့ဆောင်းတထည့်ရသည်ခေါင်းအုံးကခတ်ထက်ထက်ခတ်ထိုင်ထိုင်ဆောင်းကညစ်ထေးထေးဆရာတော်ဒီစီလျှောက်ပြီးတောင်းရမှလဲအာနာတက်ဖြစ်ဖြစ်သလိုအိပ်ဖို့စီစဉ်ရသည်ဆောင်ကိုအောက်ကခင်းလိုက်သည်ခေါင်းအုံးပေါ်မှာကျွန်တော်ပစိုးတထည်ထပ်ခင်းပြီးသူ့ကိုအိတ်ခိုင်းသည်ကျွန်တော်ကအဝိအစာအိတ်ကိုခေါင်းအုံးအိတ်သည်ရာသီဥတုကအေးလာသည်တို့ရတဲ့သူကနတ်ကြီးသည့်နေရာမှာပူပူကပ်ကပ်တောင်မအိတ်ရဲဘူးဟုဆိုသည်ညနေပိုင်းကျတော့အယံချမ်းလာသည်ကြောချင်းကပ်အိတ်တာလောက်တော့ခွင့်လွန်ပါပါဟုသဘောထားပြီးသူ့ဘက်တိုးအိတ်ရသည်တိတ်ချမ်းလွန်းသဖြင့်သူ့လဲကြားကိတ်မှာကိုမကြောက်နိုင်တော့နောက်ပိုင်းပြန်စင်းစားကြည့်တော့ထိုစင်ကကြုံတယ်လို့သွားဖြစ်တယ်လို့စားပြီးလက်ပတ်ခရသောခရီးမှာအတော်ပြောစရာကောင်းခဲ့ကြောင်းတွေ့ရသည်ဘလို့အခက်အခဲမျိုးနဲ့တွေ့နှစ်ယောက်ပေါင်း၍ဖြည့်ရှင်းကြော်လွားမည်ဆိုသောစိတ်ဓာတ်အခြေခံလဲရခဲ့သည်အိမ်ထောင်ဦးရက်များသည်ပျော်စရာကြီးဖြစ်၏ကျွန်တော်ကလည်းစားပေနေတွင်အောင်မြင်မှုအရှိန်ကလေးရလာပြီသူကလည်းတက်ကတူစားကြည့်တိုင်းမှာအလုံးဆက်လုံးနေသည်အားလက်သည့်အခါရုပ်ရှင်ကြည့်သူမိဘအိမ်သွားတငယ်ချင်းတွေအိမ်လျှောက်လဲပျော်စရာကောင်းသောအချိန်ကာလများပေသည်ဒီလိုနဲ့တနေ့တွင်သူကကျွန်တော်ကိုပြောသည်အိတ်ခမ်းထဲသို့လက်တို့ခေါ်ပြီးနာနာကပ်၍ရှက်စနိုးတူတူလေးပြောခြင်းမဟုတ်ပါကျွန်တော်စာရင်းနေတော့အနားမှလာရက်၍သူ့မှာကလေးရှိနေပြီဖြစ်ကြောင်းရိုးရိုးရှင်းရှင်းလေးပြောလိုက်ချမ်းသာဖြစ်၏ထိုအခိုက်အတန့်တွင်ကျွန်တော်ယင်ထဲမှာတစ်ခါမှမကြုံဘူးသောခံစားမှုတစ်ခုဖြစ်ပေါ်လာသည်ဘလောက်ထူးဆန်းသလဲတကယ်တမ်းတွေးကြည့်ရင်လေးမင်းနဲ့ကျွန်တော်ဒီတယောက်နဲ့တယောက်ချစ်ကြိုက်ပြီးလင်မယားရဲ့လူသားဖြစ်လာသည်ငကောကသူ့နဲ့ကျွန်တော်ဘာမှတော်ဆက်သည်မဟုတ်တကယ်သစိမ်းများပင်ဖြစ်၏ဒီတော့အခုတော့ဒီလူနှစ်ယောက်ပေါင်းဆက်ပြီးလူသားမျိုးဆက်ကလေးတစ်ခုဖြစ်လာပြီဒီကလေးကြတော့ကျွန်တော်နဲ့ရောလေးမင်းနဲ့ပါတွေ့သားတော်ဆက်သည်နှစ်ဦးစလုံးရဲ့ရင်သွေးလေသူကလေးကလေးမင်းနဲ့ကျွန်တော်ဤဘဝကိုပုံမခိုင်မြဲအောင်နောင်ကြိုးတီးဆက်သွဲပေးသည်ခုမှပင်ကျွန်တော်နဲ့လေးမီတို့အမှန်တကယ်ဆွေမျိုးတော်ဆက်သွားကြပြီဟုယူဆနိုင်လေသည်ဆ၍ကျွန်တော်သည်လေးမီဤဝမ်းပိုက်ကိုအရေးတကြီးကြီးနေခဲ့သည်တမညွနယ်တမဝါယမစေကန်းမှာထိုင်တော့အထူးကုဆရာဝန်မကြီးစီမှာကိုဝင်အပ်သည်မနက်9နာရီလောက်ထပြီးစာအုပ်သွားထည့်ရသည်ခါတိုင်း၈နာရီ၉နာရီလောက်မှအိယာကထကျင်တတ်သောကျွန်တော်သည်မနက်၄နာရီခွဲတာနဲ့ငေါက်ခနဲနိုးနေတတ်ပြီကိုဝင်ဆောင်မိခင်နဲ့ကလေးကျမရေးစာအုပ်တွေဝယ်ပြီးဖတ်ကြသည်လိုအပ်နိုင်သည့်ရှားပါးစေဝါတွေရှားဖွေစုဆောင်သည်ကျွန်တော်အနေနဲ့ဒီဘိုက်ကိုဘယ်တော့ဆွဲလန်းသလဲဆိုတာသိရအောင်ပြောပြရအောင်မြေတမနက်တွင်အိမ်သားကမုံဟင်ကားဆိုင်မှာသွားစားသည်ဆိုင်ရှင်မိမကြီးကကျွန်တော်ဘလို့စားတဲ့ကြောင်းသိပြီးသားညှက်ခောက်ဆွဲထည့်သည်ဘူးတိကျော်ညှက်ထည့်သည်ဟေးရည်နန်းနန်းပင်ထည့်ပြီးထုံးစံတိုင်းငေုပ်သီးမုံကိုခတ်ထည့်မည်အပြုဟိုးဟိုးငေုပ်သီးမုံမထည့်နဲ့ကျွန်တော်နဲ့မတည့်ဘူးဟုပြောလိုက်မိသည်ဆရာဝန်ကအပူအဆက်ရှောင်ရမယ်ပြောထားတာသွားတရရလို့ပြီးမှ
Abu Saka ngasama mama mahupe, bajira ngama mahupe hub yang dua mibi, kupada ku sedang sedih. Lime yang dua dia ka, ema kamera itu atuh dua, okongli tak kupaga piasau dua ya di, tu okongli ma ini di dani di, madorasa cahle lainnya, kauin nunu ku tika nanti, tu jang okong bama ini mian ku, orang brushne yang sen ang tapi lain di. ทุกคนบอกมาเป็นเพื่อชาวยุสิ่งตัวนี้เสียนตัวนี้แค่ดีมาเสียนเราชี้เก็บไว้ไปเที่ยวมาชี้นี่ดีก็เลยมาอยากจะเล่ามันก็เล่ามันดีชูดลามันก็เล่ามันดีพิวมันก็เล่ามันดีลามันก็ยกสูมันก็เล่ามันดีตัวอย่างเดียวคู่เรื่องก็เช่นเดียวกันก็วันเดียวมันยังเดียวมาจะโน่ดีเนื้อตัวสาบิฮอบอยู่ไปคือทรายดีเด็กเราไปกูเสียไม่ชาติเพื่อมาตัวเช่น ไอ้เนี่ยก็ไอ้เนี่ยก็เรื่องก็ยี่ก็ที่เป็นทับิเพียวเนาะสัตว์ตั้งเงี้ยไล่ตัวยาดีไอ้เนี่ยเด็กก็สาบิฮอบอยู่ไปคือทรายเลยลิมิโก้ล้วนนี่ได้ดีที่เนี่ยต่อตู้ก็มาล้วนไหมตู้ไปก็ตัวล้วนนี่ไม่อีจีซ่าไปเที่ยวหากันเลยดีไม่บอกอยากชีวิตดีเนี่ยมาจะน้องก็เอาไว้ที่สนิทเพียเที่ยวในส่วนชีดีทัวร์จังก็ขยันเลยทุกอย่างยิ่งมีบาดดีสนิทแต่เลยตู้วันจ่าเลย ง่ายกว่าเห็นเนตตาโกท่าเย่เขียะเอาไว้มาเลยล้วนตายาหูไม่ยืมอุบีรมุกคอนโทรลบาร์ก้ามันน่ะสอจีตัวจะน้องกูโน้ดีไปนานีบีหูพี่อีกาพี่ขอยาดีลิมิอีอามาเสียวมาโกอาจารย์ใจยาดีพี่สิริอันยันเทียดีมวยยันนิลาละมวยยันนิลาเกรก้าเสียงโตเตยตัวยามีพี่สิริโกอาเซนเตปยันทาดี ปารียูยามีหูเสียงเลยพิสูจน์ทาดีดีวิสงบีอาสามะอาสามเลี้ยงยงดมเอซีเซนทาเจนพีอีแต่เนี่ยเราจะเห็นจ้ารอยองดองดองพิเศษดีดีเสียงหัวยาวจ่อตาเวงก็ตาเวงจ้าเสียเวงก็สันตบีที่นี่มวยเลี้ยงหูพี่อดีแต่เองนึกสอเสียด้วยดีพี่รอมวยแค่เนี่ยขอด้วยดีเลี้ยงมีอามาเสียเวงมาเลยยาวลาบีมวยแค่เนี่ยไล่เวงดีจะนอนเลยตุนเอากระไรด้วยแต่เพียมวยแค่อวามาเศร้าเนี่ยคนยาวด้วย จะนอนดีสูญเงินปุบปั้นสวาใส่ลูกชาสวาอ่างเงินสวาเงี้ยเล่นจีสวาสังสารนี่ดีเลี้ยงมีอามาอพยพทัวร์ลาบีมวยเราไม่ขันนี่บีเทนเอไปตรวจดูหน้านี่บีหูพี่อดีตัวอย่างเดนตุ้มยันน่ะมวยยากะสวิสวาพี่นี่บงยาดีสูญยาลุล่ะใส่มาบุบานเองงานเลี้ยงสีดาเบพี่อดีมวยขันเนี่ยพี่เอาเงินตัวดีสวาดีเฉยงะแต่พี่เบจ้าเชลาดี แต่ชาลูนารีเลชินีแต่เพียประตูสีกามันไม่เตะกูเสียวันเสียมามีอาการเนี่ยกูเอาเงินทรัพย์ใส่ลาดีกูแต่ที่พิมีอีแต่จริงด้วยตัวนับผู้เสียมาเดียวกันอพาวะคันซีกูเผยว่าขัดตัวตัวทรัพย์ลาดีคันซีจ้ากันนกูได้พิมมาจ้าเว่เลยเดนเนี่ยแต่เพียอัดเรื่องไปงูทบายเดซ่าแล้วมียาดี เลยไม่ดีกระเทนตะลุงปอมาเลยไม่ดีตุลามยากะกระเทนตายงูเต้นจะสาสุกันท่าแต่เพียเวลานาขันซานียาเจ้าเทนชาดีแต่พักกูเลยนี่ตัวเจ้าเนี่ยนากูรอมันเนี่ยขนาดนี้รอตุลีสักคะแนนจะเช็ดตรงนัวบีอ๋อเห็นยิ่งอยู่เลยดีตุ้มยานากะตีบักกูเลยจ้าลาดีเฮ้ยเนี่ยนาตุ้ยส่งนี่บ้าละยับผิวจะเช็ดแล้วแต่ตัวเดาอ่ะค่ะอ่ะแค่ไหนกูพี่เหวินตัวมีบลูเวนเช็ดตัวอีที่มาบ้าลุงเนี่ยเลยหูเสียมาเดียวอิมีดังกูใจอะไร จะนอนเล่จีบีจะนอนเอรีลูน่าลิมิสุราบลูนี่เลยเหรอมามวยไหนได้บุโอจีราจีเลยไหมพี่อบีมวยแค่ไหนเว้นตัวดีข้าจีสาโกเปียนเสวยเสียตัวเองขณะจ่ารออัตุกุสยาวมาจีข้าไหนโกขัดตัวเว้นตัวดีงามในเราจ่ารอขัดตัวเปียนทัวร์ลาดีตุนเอากะไล่ลาดีและเท้าสยาวงโกไอจีเนาะมีมีเราผู้พี่อะไรแต่จ่าลายอีเย็นเอกะเทคะแนนพี่ตัวเองพาพาเลยเลยไม่อีอามาสยาวมาทัวร์ลาบีจะนอนโกเลิกาเทน่าขอตัวเอง เช่นเอาหมวยแล้วจะเอาเชือกมาไปในเรือที่ใจหน่อหมวยในมามหัวผู้ไปคุยอะไรไหมกางเนตติงเนตจะเชื่อพี่ตะโกนทุบตัวดีเฮ้เฮ้พี่จะเลี้ยงสุดอ่ะแต่งหัวจ้ารอมาจะนอนตามันตะเลี้ยงปอสร้างเจ้าไทยจ้าตัวจังตีลายอีเสกุชัดเจนเต็มมีเปลี่ยนท่ายาไหลดีพ่อแม่พี่บ่าวมันน่าเกรงกับพ่อแม่ไม่ทราบดีลูกเนเน่มุดตัวรับว่า ตุ้ยยืนจ่าดีอ่ะได้เอาเธอเสียมีแต่เลิกเอาว่ากันสาวเนี่ยดีลิมิโก้ต้องเลิกกันเนี่ยแต่อยู่ลาดีนับเพื่อชีคุ้ยใส่สาวตัวต้องอยู่อัตวาเดจะนอนพิการไล่ลายตัวกูอาเป็นสกับพี่ดีตัวกูยังยังตาชีดอดีคุ้ยใส่สาวชีแต่เลิกกันเนี่ยตัวกันเองก็ต้องเทลายเช่นเดียว
ူကျွန်တော်ကိုတစ်ချက်လှမ်းကြည့်သည်အားငယ်နေသည့်သူ့မျက်နှာကိုမြင်ရ၏ကျွန်တော်ကခွဲစိတ်ဆောင်အောက်ဖက်စင်းကြံမှစောင့်နေရသည်ကျွန်တော်တသက်မှာဒီလောက်ထိစိတ်ပူရတာမျိုးတစ်ခါမှမကြုံဘူးခဲ့အဖေစည်းကြိတ်ခွဲရစဉ်ကလည်းခွဲခန်းရှိမှစောင့်မှုပါသည်တို့ရတွင်ခုလောက်တော့စိုးရိမ်စိတ်မဖြစ်ခဲ့ထိုစဉ်ကညီအကိုတွေစုပြီးဆောင်ရခြင်းဖြစ်၍အသိအားငယ်စရာမလိုသောကြောင့်ဖြစ်ကောင်းဖြစ်ပါမည်ကျွန်တော်သည်ဆဲလိတ်ကိုတွင်တွင်ဖွာယုံမြလွဲ၍ဘာမှမတတ်နိုင်အင်ဂူလီမာလာတုတ်လဲကျွန်တော်မရဘာပဲဖြစ်ဖြစ်အမေကတော့အိမ်ကနေရွတ်ပေးနေမှာတေးကြသည်ဟုစိတ်ကိုဖြေရသည်တငယ်ချင်းတွေရောက်လာသည်တရင်ကြသောကြောင့်သွေးလိုအပ်လျက်လှူရအောင်လာကြခြင်းဖြစ်၏နည်းနည်းအတက်သွားသည်မလေးမေအိမ်ကရှိသလားဟုအပဝါကဝန်ထမ်းတယောက်ကလှမ်းအော်သည်ကျွန်တော်ဒီကျောင်းမာတုံးကဆရာမနာမည်ခေါ်လို့ထူးသလိုရှိပါရခမရဟုအော်ပြီးအပဝနာပြေးသွားသည်မွေးပြီးမိန်းကလေးတဲ့သမီးလေးတဲ့ကြည်နူးဝမ်းသာခြင်းကကျွန်တော်တကူလုံးကိုပဝတစလိုလွှမ်းခြုံရစ်ပတ်သွားသည်မိခင်ရောကလေးပါကျမ်းမာလည်းရှိကြောင်းနောက်ဆက်တွဲတည်ရင်ရှိသည်ထိုအချိန်ကျမှလုံးဝစိတ်အေးသွားသည်စိုးရင်ပူပန်ခဲ့တာဟာဘသူအတွက်လဲလေးမေအတွက်လားကလေးအတွက်လားနှစ်ယောက်စလုံးအတွက်လားတို့ကိုတို့သေးလိမ့်မယ်ထင်တာဒါပေမဲ့တို့ကိုစားသူ့အတွက်ကလေးတယောက်တော့ရအောင်မွေးပေးခဲ့မယ်ဆိုပြီးစိတ်ကိုတင်းထခဲ့တာတို့ကိုတို့သေးလိမ့်မယ်ထင်နေတာဒါပေမဲ့တို့ကိုစားသူ့အတွက်ကလေးတယောက်တော့ရအောင်မွေးပေးခဲ့မယ်ဆိုပြီးစိတ်ကိုတင်းထခဲ့တာဟုလေးမေကပြန်ပြောပြသည်သူခမညာဘိုက်လဲအတကုံနာလိုက်ရသည်ဘိုက်လဲခွဲရသည်ကလေးကမွေးလမ်းကြောင်းနဲ့တိုးဝင်ထားသဖြင့်ခက်ခက်ခဲခဲပြန်ဆွဲထုတ်ယူရသည်ဆရာဝန်များ၏ကြွန့်ကျင်မှုကြောင့်သာချော့ချော့မော်မော်ဖြစ်သွားခြင်းပင်နည်းနည်းနောက်ကျလည်းအခြေအနေတစ်မျိုးဖြစ်သွားနိုင်သည်ဟုသိရ၏ခုလိုခက်ခက်ခဲခဲတတ်ဆွန်ဆန်ပြားမွေးရကြိုးနှက်သည်ဟုပင်ဆိုရမည်သမီးလေးကချစ်စရာလေးတချို့ကလေးတွေလိုမွေးကစားမှစပင်ကျိုးတိုးကျဲတဲ့မျက်နှာရှုံတော့တော့လေးမျိုးမဟုတ်မွေးကလေးကနတ်မောင်ရှည်လျားသည့်စပင်တွေကဂုတ်ပိုးထိရောက်သည်မျက်နာကလည်းတိတိယိယိမျက်လုံးမျက်ခုံနှာတန်ပါးစပ်ပြပြပြင်းပြင်းထင်ထင်ရှားရှားကြီးလာရင်အဖေမေမျက်နာပွဲ့မှာတေချာနေ၏ခုလိုရတောင်းရခဲသမီးယတနာကလေးကိုအလွန်ချစ်ကြရသည်အလွန်လဲဂရုစိုက်ကြသည်ကလေးပြုစုပြိုးထောင်ရေးဆိုင်ရာစာအုပ်တွေကအထက်လိုက်ဒါတွေဖတ်ပြီးဘလို့ထိမ့်သိမ့်ပြုစုရမယ်ဆိုတာလင်မယားနှစ်ယောက်တိုင်ပင်ကြရတာလဲညစဉ်ညတိုင်းသမီးကျမရဲ့အတွက်လူလီသေးမရှိဂယုဆိုင်သည်အားစိများအချိန်မမှန်တိုက်ကြွေးသည်ရေစိမ့်လုံးဝမတိုက်ရေချက်အေးသာတိုက်သည်မိခင်တို့ကိုအဓိကတိုက်ကြွေးတော်လဲလေးမေယုံသွားနေချိန်တွင်နှုတ်ဘူးတိုက်ရသည်နှုတ်ဘူးကိုရေနှွေးနဲ့အရင်ပြုတ်ပြီးမှနှုတ်မုတ်ဖျော်တိုက်သည်ပြီးတာနဲ့နှုတ်ဘူးကိုရေနှွေးနဲ့ပြန်ဆေးရသည်ဒီလောက်ဂယုဆိုင်လုံးလို့ခံနိုင်ရင်မရှိပဲဖြစ်သွားသလားမသိသမီးလေးလာသမီးအရွယ်လောက်မှာဝမ်းကိုက်ယောဂါဖြစ်သည်ထိုနှစ်ကမှစတဲ့လူသိများလာတော့ရှီခဲလာဝမ်းကိုက်ယောဂါဖြစ်၏ထိုယောဂါမှာခုမှအဖြစ်များခြင်းကြောင့်ကုထုံအတိအကျမရှိသေးကျမ်းမာရေးဌာနမှကုထုံကိုအပူတပြင်းရှာဖွေနေရခြင်းဖြစ်၏တမီးကိုဆရာဝန်ညွန်ကြားသည့်အတိုင်းဆေးတွေတိုက်သည်တို့ရတဲ့ထူးခြားမှုမရှိယောဂါလက္ခဏာကပြင်းထန်နေတခါမှဝမ်းမကိုက်ဘူးသူပထမအကြိမ်ခံစားရရင်ပို၍ဝေဒနာခံစားရတတ်သည်ကလေးမှာနိုင်ဝက်တခါလောက်ဝမ်းသွားသည်။သွားရင်လည်းအရန်ညှက်ရပြီးနည်းနည်းသာသွားသည်။ဆေးကလမလိုခက်ကြီးကြီးချွဲတွေပါသည်။ကလေးသည်ဝမ်းတခါသွားပြီးတိုင်းအာကုံမောပန်းနေတတ်၏။အစပိုင်းတုန်းကကလေးသည်တကြီးကြီးအောင်ငိုသေးသည်။နောက်တော့ငိုဖို့တော့အားမရှိတော့သလိုပျော့ခွေလာသည်။ကျွန်တော်တို့လည်းအရန်စိုးရိမ်ပြီးတညလုံးတနေ့လုံးထိုင်ဆောင်ရသည်။တတိယနေ့ကျတော့သမီးဤကြီးတော်ဆရာဝန်မကကျမရဲ့ဌာနမှာကုထုံးတစ်ခုတွေ့ပြီဖြစ်ကြောင်းပြော၍ဖက်စီဂျင်နဲ့အမ်ပီဆလင်ကိုတိုက်ခိုင်းသည်ဂျင်ဒါမိုင်ဆင်ဆေးထိုးပေးသည်ချက်ချင်းမပြောက်တော့လဲတရက်နဲ့နေလျင်တက်တာသွားမည်ဟုပြောသည်ဝမ်းကတော့သွားတော့ပင်ဖြစ်၏ဝမ်းတစ်ခါသွားပြီးတိုင်းအနီးလဲရသည်ချက်ချင်းလျှော်ပြီးလှမ်းရသည်ဒီရက်မှာမိုးကဆွေနေသည်နေရောင်မထွက်သဖြင့်အနီးတွေမချောက်မိခင်ရသည်ဝမ်းသွားတာအချိန်များသဖြင့်အနီးတွေမလောက်တော့ပစိုးအဟောင်းတွေကိုအနီးလို့ရသည်ဒါတွေကုံတော့ပစိုးအကောင်းတွေဒါလည်းမလောက်လေးမေဤထမိန်တွေကိုအောက်ကခင်းရသည်ကဲခင်းစရာဘာရှိသေးလဲကျွန်တော်ကမေးလိုက်သည်လေးမေကခဏဆိုပြီးဗီဒီယိုကိုဖွင့်သည်ပြီးတော့ပစိုးတစ်ထည်ယူလာပြီးတမီးအောက်ကခင်းပေးလိုက်သည်သူကျွန်တော်ကိုမွေးနေ့လက်ဆောင်ပေးခဲ့သည့်ပစိုးအပြာကလေး
အမြတ်သူနူတင်ထားခဲ့သောပဆိုးကလေးလေးမိကိုကျွန်တော်တစ်ချက်လှမ်းကြည့်လိုက်တော့သူကပခုံးတွန့်ပြသည်ခဏအကြာတွင်တမိကပဆိုးပေါ်သို့ဝမ်းသွားချလိုက်ပြန်သည်အရင်လိုနည်းနည်းလေးမဟုတ်တခါတည်းခတ်များများပါချလိုက်ခြင်းဖြစ်၏ပြီးတော့ဝမ်းအယောင်ကပြောင်းသွားသည်ချွဲလဲမပါတော့သမီးကိုကြည့်လိုက်တော့ဒီတခါဝမ်းသွားလိုက်ရသဖြင့်ဘိုက်ထဲမှာရှင်းပြီးပော့သွားဟန်တူသည်ဝမ်းကောင်းသွားသည့်သဘောထိုအခိုက်သမီးကပစိုးပေါ်စီးရီသွားချလိုက်ပြန်သည်ဟောသေးရီပေါက်ချပြီလေးမေကဝမ်းသာအားရပြောလိုက်သည်မှန်သည်ဝမ်းစားကြိုက်ကလေးကသမီးဒီစီးလုံးဝမသွားပဲချုပ်နေခဲ့သည်ခုလိုစီးဘက်ကိုလှည့်လာပြီဆိုတော့စီးဘက်ကိုလှည့်သွားပြီဆိုတော့ယောဂတက်တာလာသည့်လက္ခဏာပင်ဖြစ်၏သမီးမျက်နှာကလေးသည်လန်းဆန်းလာသည်ဟုတ်တယ်ဟုတ်တယ်လေးမေကတမီးကိုရေစွတ်ထားတော့ခွန်းစာလေးဖြင့်တန့်ရှင်းပေးနေတော့ဝမ်းသွားချထားသည့်ပစိုးကိုအသာဆွဲ၍ယူလာခဲ့သည်ပစိုးကိုလျှော်နေတော့မှတခါကဒီပစိုးမှာကွန်တရီဆင်သွားသည့်ဖြင့်လူတယောက်ကိုဆွဲထုတ်မိမလို့ဖြစ်ခဲ့တာတတိယဤကျွန်တော်အိတ်ခမ်းနဲ့ပြန်ဝင်လာတော့တမီးသည်နှစ်နှစ်ခြိုက်ခြိုက်အိပ်ပျော်နေလေပြီတမီးအောက်မှာခင်းပေးထားတာကကျွန်တော်လေးမေကိုမွေးနေ့လက်ဆောင်ပေးခဲ့သောမျက်နှာတုပ်ပဝါပင်ဖြစ်၏လေးမီကကျွန်တော်ကိုပြုံးပြသည်ကျွန်တော်ကလည်းပြန်ပြုံးပြလိုက်သည်သူသည်လည်းတခါကဒီမျက်နှာတုပ်ပေါ်ဟာကိုသူ့အမတယောက်ကယူသုံးသဖြင့်ရံဖြစ်ခဲ့ရတာကိုသတိရနေမလားမသိကျွန်တော်ကရင်ပေါ်မှာတင်ပလွဲဝင်ထိုင်ပြီးနှစ်ချိုက်စွာအိမ်မောကျနေသည့်သမီးမျက်နှာကိုငေးကြည့်နေမိ၏အိတ်သွားပြီလားအမေအတန်ကိုကြားသဖြင့်လှည့်ကြည့်မိသည်အမေကကျွန်တော်ကိုမကြည့်ပဲသူ့မြီးကိုသာစိုက်ကြည့်နေသည်။လေးမီကိုကြည့်လိုက်တော့လဲသမီးကိုသာငုံကြည့်နေကြောင်းတွေ့ရသည်။ထို့ကြောင့်ကျွန်တော်လည်းသမီးကိုပဲပြန်ငေးကြည့်ရင်စဉ်းစားနေမိသည်။ကျွန်တော်ဒီလေးမီကိုချစ်ခဲ့သည်ပြီးတော့လက်ထပ်ခဲ့သည်။ခုဆိုရင်သမီးလေးတယောက်တောင်ရနေပြီအချစ်အချောင်းကိုဘလောက်နားလည်နေပြီလဲလို့ကိုကိုကိုစမ်းစစ်ကြည့်သည်။ထို့အခါအံ့ဩဖွယ်အဖြစ်ကိုတွေ့ရ၏။ကျွန်တော်ဒီအချစ်နဲ့ပတ်သက်၍ဘာမှရေရရမသိရှိသေးပါတကားကျွန်တော်တို့ဒီအချစ်အကြောင်းသိရှိနားလည်ဖို့စူးစမ်းကြသည်ကျွန်တော်တို့ကအချစ်အကြောင်းနည်းနည်းလောက်သာသိလိုက်ရသောအချိန်တွင်အချစ်ကကျွန်တော်တို့အကြောင်းကိုအလုံးစုံသိနှင့်နေပြီဖြစ်၏အချစ်ကကျွန်တော်တို့အပေါ်မှာအမြဲတမ်းလက်ဥမှုရယူနိုင်ခဲ့သည်ကျွန်တော်တို့ဒီအချစ်ဤနောက်မှာခြေတလန်းနောက်ကျကြံ့နေမိတာဖြစ်လေသည်မင်းသူ30ရက်8လ93မိုးဆန္ဒစာအုပ်တိုင်းမှာထုတ်ဝေပြီးဆရာမင်းလူရေးသားထားတဲ့အချစ်နဲ့ဘောလုံးအပိုင်း၃ကိုတင်ဆက်လုပ်ပြီးပါပြီ။နားဆင်အားပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်။ Audiobook by Zack